စစ်အာဏာသိမ်းမှုသုံးနှစ်ကျော်အတွင်းမှာပဋိပက္ခနဲ့စီးပွားရေးဆိုင်ရာမတည်ငြိမ်မှုတွေကြောင့်နိုင်ငံလူဦးရေ32ရာခိုင်နှုန်းကျော်ရှိတဲ့ပြည်သူ18တန်းကျော်ဟာဆင်းရဲတွေနဲ့ရောက်သွားပြီလို့ကမ္ဘာ့ဘဏ်ကထုတ်ပြန်လိုက်ပါတယ်။ပြည်သူတွေဆင်းရဲတွေနဲ့လာတဲ့အခြေအနေဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီစတင်တာဝန်မယူခင်2015ခုနှစ်မတိုင်ခင်အနေအထားကိုပြန်ရောက်သွားပြီးကိုဗစ်ကပ်ဘေးကာလမတိုင်ခင်ကထက်ဆင်းရဲနွမ်းပါသူ9တန်းကျော်တိုးလာတယ်လို့ဆိုပါတယ်။ဒါအပြင်ငွေကြေးဖောင်းပွားမှုနှုန်းနဲ့အလုပ်လက်မဲ့နှုန်းမြင့်တက်မှုကြောင့်နိုင်ငံအနှံ့မှာဆင်းရဲနွမ်းပါမှုဆက်လက်မြင့်တက်လာနိုင်တယ်လို့လည်းဇွန်လ12ရက်နေ့ကထုတ်ပြန်တဲ့ကမ္ဘာ့ဘဏ်ရဲ့မြန်မာစီးပွားရေးစောင့်ကြည့်အစီရင်ခံစာထဲမှာဖော်ပြထားပါတယ်။နေရက်ဆုံးကွာမှုဝင်ငွေကျဆင်းမှုအလုပ်ကိုင်ဆုံးရှုံးမှုစတဲ့လက်ရှိအခြေအနေတွေကြောင့်ဆယ်စုနှစ်တစ်ခုကြာကြိုးပမ်းမှုရလဒ်တွေဟာတဲတဲရေတုံဖြစ်သွားပြီလို့လည်းကမ္ဘာ့ဘဏ်ရဲ့မြန်မာကမ္ဘောဒီးယားနဲ့လာအိုသုံးနိုင်ငံဆိုင်ရာဌာနညွှန်ကြားရေးမှူးကပြောပါတယ်။မြန်မာနိုင်ငံရဲ့နေရအများပြားမှာစည်ရေးပဋိပက္ခတွေဖြစ်ပွားနေပြီးတော့နေရဆုံခွာထွက်ပြေးနေရသူလူဦးရေတန်းနဲ့ချီရှိလာကြောင်းအသက်မွေးဝမ်းကြောင်းလုပ်ငန်းတွေထိခိုက်နေတယ်လို့လည်းကမ္ဘာ့ဘဏ်ကပြောထားပါဗျ။အခုနှစ်ဖေဖော်ဝါရီလထဲမှာစစ်ကောင်စီကအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေကြောင့်စီးပွားရေးလုပ်ငန်းတွေရဲ့လုံသားအင်အားအပေါ်မှာထိခိုက်မှုတွေရှိနေတာပါ။အမိမဖော်လိုတဲ့အစိုးရအရာရှိဟောင်းတဦးကလည်းစစ်ကောင်စီဟာစီးပွားရေးကြက်တဲမှုကိုကင်တွယ်ရမှာတက်ရောက်မှုကိုအသေးစိတ်မချင်းချင်းပဲနဲ့မူဝါဒတွေချမှတ်နေတာကြောင့်အခြေအနေတွေပိုဆိုးလာနေတယ်လို့မြန်မာနောင်ကပြောပါတယ်။အာနာသိစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့အကြက်တဲတွေကြားထဲကနေမြမစီးပွားရေးဦးမောအောင်လုံနိုင်တယ်လို့စစ်ကောင်းစီစီဝေးတွေမှာမကြာခဏဆိုတယ်လို့ပြောဆိုပြီးအခုလ9ရက်နေ့ကနေပြီးတော့စီဝေးမှာလည်းအလားတူထပ်ပြောထားပါတယ်။